Hello, အားလုံးပဲမင်္ဂလာပါ။မနေ့ကတော့ H part speak ရှစ်မျိုးလုံးနဲ့ noun ကိုအသေးစိတ်ပြောသွားတယ်။ဒီနေ့ကတော့ types of pronoun တွေအကြောင်းကိုအသေးစိတ်သင်ကြားပို့ချပေးပါမယ်။အဲ့ဒါဆိုရင် types of pronoun မှာကြည့်ကြရအောင်။နံပါတ်1က personal pronoun ကိုယ်ပိုင်နာမ်စား။ PRSON ရဲ့ personal PRONOUN pronoun personal pronoun နံပါတ်2က INTERROGATIV interrogative PRONOUN pronoun interrogative pronoun ဆိုတော့အမေးနာမ်စားတွေမေးခွန်းတွေပြုလုပ်တာစစ်ဆေးတဲ့နေရာတွေ sentence တွေမှာသုံးတဲ့နာမ်စားတွေ POSSESSIV possessive PRONOUN pronoun possessive pronoun ပိုင်ဆိုင်မှုတွေကိုပြတဲ့နာမ်စားတွေDEMONSTRATIV demonstrative PRONOUN pronoun demonstrative pronoun သရုပ်ပြတဲ့နာမ်စားတွေ INDEFINIT indefinite PRONOUN pronoun indefinite pronoun မသေချာတဲ့နာမ်စားတွေပေါ့မသေချာတဲ့အရာတွေကိုပြတဲ့နာမ်စားတွေ IELATIV related PRONOUN pronoun related pronoun ဆက်ဆက်နေတဲ့နာမ်စားတွေ IFLEXIV reflexive PRONOUN pronoun reflexive pronoun အဲ့ဒါကြတော့ကိုယ်ပိုင်နာတွေကိုပြတဲ့နာမ်စားတွေပေါ့ reflexive pronoun myself တို့ ourself တို့ပြတဲ့ကောင်လေးတွေINT and SIV intensive PRONOUN pronoun intensive pronoun သူကတော့အလေးပေးမှုကိုပြတဲ့နာမ်စားတွေဒါဆိုရင် types of pronoun ရှစ်မျိုးရှိကြောင်းသိရမယ်တို့အရင်တုန်းကမိန်းကလေးတွေဆိုရင် she သုံးတယ်ယောက်ျားလေးဆို he သုံးတယ်ရာဝတ္ထုတွေနဲတယ်ဆိုရင်တိရစ္ဆာန်တွေနဲတဲ့အရာတွေကို pronoun သုံးမယ်ဆို it သုံးတယ်ညားတယ်ဆိုရင် they သုံးတယ်ဒီလောက်ပဲတို့ကchart ကိုချက်ခဲ့ကြတယ် I will you he she it they I me my mine myself အဲ့ဒါလေးတွေကိုချက်ခဲ့ကြတယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီချက်တို့ကနံပါတ်1က personal pronoun ကိုစပြီးတော့လေ့လာကြည့်ရအောင် pronoun personal pronoun မှာ a personal pronoun is a pronoun ကိုယ်ပိုင်နာမ်စားတစ်ခုဟာ is a pronoun နာမ်စားတစ်ခုဖြစ်တယ်တဲ့ that is associated သူကဆက်ဆက်နေတာ primarily ဆိုတာ mainly နဲ့အတူတူပဲအဓိကအားဖြင့်ဆက်ဆက်နေတာ with a particular person တိကျပုဂ္ဂိုလ်တစ်ယောက်နဲ့အဓိကဆက်ဆက်နေတယ်ဘယ်ထဲမှာဆက်ဆက်နေတာလဲဆိုရင် in the grammatical sense တရားသဘောအရဆက်ဆက်နေတယ်ဒါဆိုရင် personal pronoun ကကိုယ်ပိုင်နာမ်စားတွေကိုပြတာဖြစ်ကိုယ်ပိုင်နာမ်စားဖြစ်တဲ့အတွက်ကိုယ်ပိုင်နာမ်တွေကိုအစားသုံးထားတဲ့နာမ်စားပေါ့ဒါဆိုလို့ရှိရင် personal pronoun မှာတဲ့ဘာတွေပါလဲဆိုရင်တဲ့ subject တို့ object တို့ခွဲခြားထားတယ်ပြီးလို့ရှိရင် first person second person third person ရှိမယ် I we တွေနဲ့ဆိုရင်တို့က first person လို့သိပြီးသား second person ဆို you ပေါ့တခြားဘက်မင်းကိုပြောရဲဆိုရင် second person now I နဲ့ you နဲ့ကတခြားတစ်ယောက်တတိယ person ပေါ့နော် third person ကိုပြောမယ်ဆို he she it they ပေါ့ဒါတွေတို့ငယ်လေးတွေကသိပြီးသားဒါဆိုရင် personal pronoun ရဲ့ check လေးကိုကြည့်ရအောင်အဲ့ဒါတော့ဇယားဆွဲဖို့အဆင်မပြေတဲ့အတွက်ကြောင့် Google ကနေပြီးတော့ခောက်ရှာထားတဲ့အတွက် credit ပေးထားပါတယ်ဒီချက် laptop ပြတ်နေလို့နော်အဲ့ဆိုရင် personal pronoun check လေးမှာ subject object possessive reflexive I me my myself or first person we as ourself first person you are yourself အဲ့ဒါက second person he him his himself she her hers herself they them their themselves အဲ့ဒါကတော့ third person ပေါ့အဲ့ဒီ personal pronoun check လေးကသူငယ်လေးတွေကလည်းချက်ခဲ့ရပါတယ်အဲ့ဆို example ကိုကြည့်မယ် personal pronoun မှာတဲ့ the secretary notify x today secretary အတွင်းရေးမှူးက notify တို့ကိုသတိပေးတယ် ask ကျွန်တော်တို့ကိုသတိပေးတယ် today ဒီနေ့သတိပေးတယ်အဲ့ဆို USS က
first person ဖြစ်မဲ့ object နေရာကသုံးထားတယ်ဒါဆိုရင် ask the personal pronoun my uncle sent you an email ငါဦးလေးကမင်းကို email တစ်စောင်ပို့ခဲ့တယ် you သည် object နေရာမှာသုံးထားတဲ့ personal pronoun ပေါ့ for her သူမအတွက် I will do anything တခုခုလုပ်ဖြစ်လိမ့်မယ်ပေါ့နော်လုပ်ဖြစ်ခဲ့လိမ့်မယ်ဆို for her သည်ပါလဲ her သည် personal pronoun this is your table you are the personal pronoun this is your table it is similar to mine or mine the personal pronoun I wash the car myself ဒီကားကိုငါဟာနဲ့ငါဆေးကြောတယ်ဟော personal pronoun he completed his assignment himself သူရဲ့ assignment ကိုသူက himself သူကိုယ်တိုင်ပဲပြီးတယ် himself personal pronoun အဲ့ဒါဆိုလို့ရှိရင် personal pronoun ရဲ့ check လေးကိုသိရမယ် third person ရှိတယ် second person ရှိတယ် first person ရှိတယ်ဒါဆိုရင် personal pronoun လေးရဲ့ဇယားလေးကိုလည်းရရမယ်အသုံးအနှုန်းလေးတွေကိုလည်းသိရမယ်အဲ့ဒါဆိုရင်ဒီကောင်လေးကိုစာအုပ်ထဲမှာရေးပြီးတော့သေချာကြည့်မယ်ပြီးလို့ရှိရင်ကိုတခြားပြင်ပစာတွေဖတ်တဲ့အခါကျရင်လည်းဒီ pronoun လေးသင်ပြီးသွားရင်ဒီ pronoun လေးရဲ့အသုံးအနှုန်းလေးတွေကိုနည်းနည်းလောက်သတိထားပြီးတော့သတိပြုပြီးတော့ကြည်ပါသတိပြုပြီးတော့မှတ်သားပါလို့ပြောချင်ပါတယ်ဒါဆိုရင်အရင်မဲ့အချိန်ကြာသွားရင် spine site ကအဆင်မပြေလို့ personal pronoun video clip တစ်ခုကိုပို့မယ်ပြီးတော့မှ interrogative possessive ကိုပြန်ပြီးတော့ပို့မယ်ပေါ့နော် intensive t okay ဒါဆိုရင် trisource pronoun လေးကိုဒီလောက်နဲ့ personal pronoun ကိုဒီလောက်နဲ့ရလိုက်ပါတယ်เนาะ